မင်္ဂလာပါရှင်2024ခုနှစ်ဇွန်လ14ရက်နေ့အတွက်မိုးလေဝသနဲ့ဇလားပေဒါသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားပေဒါညွှန်ကြားမှုအစည်းအဝေးမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရောသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေချိန်များမှာကြောက်ဖြူမြို့မှာ 8.86 လက်မှမြကြီးနာမြို့မှာ 3.43 လက်မှစစ်တွေမြို့နဲ့တန်တွဲမြို့တို့မှာ 3.38 လက်မှစီရွှေချင်းမြို့မှာ 3.11 လက်မှမထောင်မြို့မှာ 2.83 လက်မမန်အောင်မြို့မှာ 2.639 လက်မအမ်မြို့မှာ 2.36 လက်မဇလုံမြို့မှာ 2.13 လက်မနဲ့ရှမ်းရွာသိမ်းမြို့မှာ 2.36 လက်မတို့ဖြစ်ကြပါတယ်ဒီကနေ့နေ့လယ်တနာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာတိမ်တဲတဲဖြစ်ထွန်းနေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်းမင်္ဂလားပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမုန်တိုင်တောင်များဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်တင်းတင်းမှတိမ်ထူထပ်နေပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာကပလီပင်လယ်ပြည်နယ်ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေအားအသင်တင်းရှိနေပြီးကြံဘင်္ဂလားပင်လယ်ော်မှာမုတ်တုံလေအားအသင်တင်းမှအားကောင်းနေပါတယ်။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကဲယူနယ်တစ်လျှောက်နဲ့ကံလုံပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြရောက်ပြီးလိုင်းကြီးပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြဝကျွန်းပေါ်ရခိုင်ကဲယူနယ်လျှောက်နဲ့ကံလုံပင်လယ်ပြင်တို့မှာ10ပေမှ10ပေကန်းရှိနိုင်ပါတယ်။ကျန်းမြန်မာပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြင့်မှာမုံတမကွေမွန်တနင်္သာရီကယူနယ်ရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာ6ပေမှ10ပေကန်းရှိနိုင်ပါတယ်။မနေ့ပြန်မနေ့အထိခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးရောက်ပိုင်းမကွေတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရန်ကျကျနေပြီးတော့နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရန်ဆိတ်ဆိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ကချင်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပေဒါခံမှန်းချက်များကိုတင်ပြပါမယ်ရှင်
ပြည်တော်နယ်နေတွားအတွက်မနက်ဖြန်နဲ့အထိမိုးလေဝသချက်နေခံမှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထိဆုံးရပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်ရှင်းရှင်းလျှောက်ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်80ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှန်ကုန်းမြို့နယ်နေတွားအတွက်မနက်ဖြန်နဲ့အထိမိုးလေဝသချက်နေခံမှန်းချက်မှာလဲမိုးတစ်ကြိမ်တစ်ကြိမ်ထိဆ
င်းဆုံးအပူချိန်မှာ25ဒီဂရီဆယ်စီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန်လီမြို့နယ်ဤတွိုင်းအတွက်မနက်ဖြန်မနက်ထိမိုးလေဝသချက်နှင့်ခန့်မှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ဆုံးရောက်ပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယံ63ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးရထပိုင်း၊ရှမ်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပိုလာပါမယ်။လာမယ့်စနေတုန်းကအားလည်းများအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ကတော့နေပြီးတော့မှနေရာအနှံ့အပြားမိုးထချုံရွာပါမယ်။ရှမ်းကုန်းတိုင်းဒေသကြီးမှာလည်းနေရာအနှံ့အပြားမိုးထချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာစိတ်စိတ်မိုးထချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွယ်2နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားပေးတာသတင်းများပဲဖြစ်ပါတယ်။ကိုစိန်နှပြကျမ်းမာချမ်းသာကြပါစေရှင်။